အကွာဆန်နဲ့အမြဲတမ်းပဲကြော်ကြီးလို့စကွတ်အားလုံးပဲမင်္ဂလာပါပကံ entertainment channel ကနေပြန်လည်ကြိုဆိုပါတယ်ဒီလိုညရင်ထက်မြက်စွမ်းရင်တက်တဲ့ဘဲကြီးတွေကတော့မရှိဘူးဆိုရင်ကဘာကြီးကပုံမှန်ထက်ပိုနေပြီးလဲနေရမယ်ချင်ပါတယ်ဒီဗီဒီယိုလေးကတော့လောက်ရမယ်အလုပ်ကိုပြည့်ပြည့်စုံသွားအောင်နေမှာက double d triple d ဂျုံးပြန်ပြီး scale ပြသွားမယ်ကြော်ကြီးတို့ရဲ့ပြောမဆုံးပါတော3000 9ညတိတိလေးကျင့်ယူရမယ်အကွက်ကောင်းများချောင်းဒီစီတစောင်းဖြစ်ပါတယ်ပြောနေကြပါတယ်အကွက်ကောင်းနေထက်မြင်ရဖို့အခုပဲသွားကြည့်လိုက်ရအောင်ပါစီစောဆိုတာကစားခွင့်မှာကလေးစောဖို့တတ်တတ်ပဲလို့ထင်မှသာလားပြန်ပြီးတော့သုံးသပ်ကြည့်လိုက်ပါအောင်ကိုလိုရင်အုံနောက်ကိုလွှာသုံးမယ်ဆိုရင်စီစောကောင်းမှုအကြောင်းပြုဘယံကောင်းလဲအချိန်မီးထပြစ်သွားနိုင်ပါလိမ့်လမ်းကြောင်းရှင်းဖို့တာဝန်ကျနေပြီမဲ့အချိန်မှန်ကော်ဖီလေးလေးတောက်ချင်နေပြန်တော့စိုးဆိုင်နေဝင်တော့ကားကိုပဲအလုတ်ခဏလုတ်ပေးရပါတော့တယ်အာလာဒီလိုကော်စောပြန်မစီးနိုင်လေကိစ္စတိတ်မရှိပါဘူးတင်မလုံနိုင်ခဲ့တဲ့ငယ်ဘဝအိမ်မက်ကိုတင်ကလေးတွေရောအကောင့်တွေဖောက်ခဲ့ပေးလိုက်ပါCCTV တက်ထားတဲ့တင်ပြစီတွေလုံကြုံသွားပြီမထင်ပါနဲ့တခါတလေအယိုးရှင်းဆုံးနီလန်ကတင့်ကိုအသေးသေးရရဖြစ်အောင်အလုပ်နိုင်ဆုံးပါပဲဒါကတော့အုတ်ထုတ်အမြဲဆောင်ထားတဲ့ပြောင်းကြီးတွေရဲ့လေဝဲကျက်တစ်ခုပေါ့ဘောင်းမီသာချုပ်ခံရတဲ့အချုပ်ခံပဲအုတ်ထုတ်လာချွင်တော့မီယော်တီရောအကုန်ပွင့်သွားမယ်ပြို့အယုတ်ောက်ဆက်တွေဂျင်းထေတာခံခဲ့ရသူတူဦးအနေနဲ့ဒီဘဲကိုစောက်ရန်လေးစားမိသွားပြီဒီဘဲဝန်းအယုတ်ောက်ဆက်0ပြငငငကစာကြည့်မကြည့်လာလာချောင်းနဲ့အမေကိုဘာလို့ဒီနီလန်နေတော့မလဲစားနိုင်ခဲ့တာလဲနောက်ထပ်ရမိပါတယ်ဒါကတော့နောက်ဆုံးမျိုးဆက်ရဲ့ latestဖုန်းကိုကြည့်နေလေးဖြစ်ပါတယ်စပိုက်တာမန်ဖြစ်ချင်တာဗျပင့်ကိုကတ်ခံရဖို့မလိုပါဘူးအိမ်မှာပေးချိုးရှိရင်လူတိုင်းစပိုက်တာမန်ဖြစ်ခွင့်ရပါပြီဒီလိုပါပဲဘယ်မျိုးမှအားမကိုးချင်တော့လဲကိုအားကိုကိုရင်ဘာပဲဖြစ်ဖြစ်တယောက်တည်းဖြစ်အောင်လုပ်တတ်တာပေါ့ဗျတယောက်မွေးရင်အဖွဲလိုက်ငတ်တဲ့ဘော်ဒါဒီလိုပါပဲဒီအပင်ကြီးရဲ့ဘွားကလည်းတစ်ချက်ခုတ်စေပင်ပြက်ပဲပြို့ခေါင်းသာသုံးတန်းရင်အပင်တိုင်းလိုက်ခုတ်နေကြမလိုတော့ဘူးလေဘာလို့များဒေါ်လာထောင်ချီပေးပြီးတော့ကားအာမခံနေဝယ်နေတော့မှလဲနောက်တစ်ခါကားပေါ်ဒီပိန်သွားရင်ကားပြင်ဆိုင်ပို့မနေနဲ့ဒီကောင်လူသားဆွဲချလိုက်ငွေကုန်ချင်းကိုတတ်တာလိုက်ပါပြီမိမာနေများကလေးတယောက်ထင်းရတာကိုကဘာပြက်နေကြတာဒီအဖေဒီလိုသားအကွက်ကောင်းရှိရင်ဝိုင်းခွက်လေးခံပြီးအေးစေးချေးနေလို့တော့ရပါတယ်နေလောင်ခံချင်းပြီးမဲ့အဝေးကြီးလမ်းလျှောက်သွားရမှာပြင်တော့အခုလိုထိုင်ကုန်မှာဘိန်းတက်ပြစ်လိုက်တယ်လေကဲဘာတက်နိုင်သေးလဲအိမ်မှာတူဦးဒီသောသားဖြစ်ပြီးကစားပုံမရှိတဲ့ခါအခုလိုဖြစ်တယ်လို့လေဖန်တီးပြီးကစားပုံရှားရတော့တာပေါ့လေကားကင်ပြီးနေကြလုပ်ငန်းဖော်ရဲ့စက်ကေးကိုတေးချတိနေတဲ့ခါသူမလာခင်လေးဖြစ်တဲ့နေနဲ့မြန်မြန်ထက်ထက်လုပ်နေရပြီလေကိုကိုကိုပါဝင်ချင်တဲ့လက်ရောညီထွေဖြစ်အောင်နေနေလာပြီးထင်းနေဒီဘဲရဲ့စကီကိုတစ်ချက်ရှိုးလိုက်ပါတဘာဝနဲ့တသားသေးဖြစ်လို့မီချုံမှန်းနဲ့ရှူးလာပေါင်းမိခဲ့တော့လွန်နာရှိဝန်တာမိပါလို့ကြိုပြီးတောင်းမှန်လိုက်ပါတယ်နောက်ဆုံးမအွန်လိုင်းရှော့ပင်းလုပ်တဲ့နီးလန်းတစ်ခုပါပဲဗီဒီယိုကိုမြင်ပြီးသွားရင်တော့မြန်မာပြည်ကအဝတ်ဆိုင်တွေကိုအဝေလဲခန့်ကိုဖြုတ်ပြေးကြတော့မယ်ထင်ပါတယ်နှင်းရှင်းတဲ့နီးကတော့အမျိုးမျိုးရှိပါတယ်ဒါပေမဲ့လေဒီလိုမီးနဲ့နှင်းရှင်းတာကိုတော့ဖျားဆူအခုမှမြင်ဖို့တာပါဒီမြင်ကွင်းလေးမြင်တော့မီးနဲ့ရေမောင်ပါကိုရွေးမလဲဆိုတဲ့တခြင်းတော်တတိကြမိပါတယ်တယ်လီကားဆိုတော့တာမန်လူတွေပဲလိုအပ်တဲ့အရာပါ God level ရောက်နေတဲ့ကြော်ကြီးတော့ဂျေးလေးတစ်ချောင်းပဲလိုပါတယ်ဒါကတော့ကိုကိုကိုလေးလာပြီးထင်းနေတဲ့တခိုးတွေကိုနှစ်ခွက်ပြသွားတဲ့အယောင်ဝင်တမ်းပါဘဝမှာအနိုင်ရခြင်းနဲ့ဆိုရင်အမြဲတမ်းဖြောင့်မတ်နေဖို့မလိုပါဘူးကောက်ကျစ်စရာရှိရင်ကောက်ကျစ်လဲစားစရာရှိရင်လဲစားအယူခွက်နေဖို့လိုနေလေနင်းချလိုက်ပြဒီလောက်များတဲ့ရေတံဘူးတွေကိုပေါလို့ဖို့လမ်းလို့ခင်းထားလဲသိကျင်နေတာလက်ဆက်တတ်တော့ကြွတ်ထုတ်ဖို့ပြင်ထားတာပဲလမ်းရဲ့ဆုံးမှာကြောင်တကောင်ပစက်ဟာပြီးစောက်မနေဘူးဆူတောင်းပေးလိုက်ပါတယ်မစ္စတာကျွဲ့ရင်ကစတာမာကပီဇာတာဝါလိုချင်တယ်လို့ပြောလာတဲ့အခါဒီလိုပုံနဲ့ပီဇာလာဖို့ရင်ကစတာမာတော့အထင်ကြီးပြီးဘောက်စုတစ်သိန်းလောက်ပေးချင်သွားမှတေးကြပါလိမ့်ပန်ကာစုဝယ်ဖို့တိုင်ပင်တော့ကဘသူမှမပါကြပဲခုပါသားကိုဝယ်ပြီးမှလေးအလကားလာခံချင်တဲ့အခါအခုလိုမဖြစ်ဖြစ်တဲ့နည်းနဲ့တောက်ချင်းရုပ်လို့ရပါတယ်တိန်အလုံးမှဒီကောင်ကအေးအေးဆုံးဆိုတာဒီလိုကိုပြောတာထင်ပါရဲ့ဒါကတော့ကြော်ကြီးတွေစုနေတယ်မျိုးလို့ပြောရမယ်တက်မှတ်မြင်တဲ့ကြော်တဲ့ကားတွေကအခွန်ပေးရမယ်လို့တက်မှတ်လိုက်တဲ့အခါမှာတမျိုးလုံးတက်ညီလက်ညီကားနေနေကြီးပြေးဝယ်လိုက်ကြတယ်ဗျဈေးကွက်မှာရောင်းတဲ့လေးစားတန်းကဘာမှလုပ်လို့မရဘူးလို့ပြောလိုက်ပြောင်းညင်းလိုက်ပါအနည်းဆုံးတော့နေရာမရတဲ့ငန်းအုပ်တစ်တိုက်ကိုဖျဲချလို့ရပါတယ်ငါမွေးထားတာပဲအီးအီးလေးမွေးတယ်ဆိုပြီးအတန်ကောင်းဟစ်ပြီးဟန်ဆောင်ပြိုလွှဲနေမယ်စားဒီဘဲလို့ခက်မမတ်အကာအကွယ်ယူပြီးဤပြေတနာကိုဖြေရှင်းလိုက်ပါအုတ်ကွက်ပုံရဖို့အတွက်အချိန်ကုန်ခံအုပ်စီနေတဲ့ခေကမင်းတို့မဲခေမှာကြမ်းခဲ့ပါပြီအခုချိန်မှာတော့ကျိုးလေးတွေကိုသုံးပြီးလိုချင်တဲ့ပုံစံကိုအချင်းကိုငွေကုန်သက်သာစွာနဲ့ဖန်တီးလို့ရပါပြီငနေပြစ်လိုက်တဲ့ဘောလုံးကိုလက်ရှာနေမိပြီဆိုရင်တင်ရအားတိုင်းလှည့်စားခံရမယ်ပြောင်းဖို့ဖြစ်ဖို့နည်းနေပါပြီကျော်ကြီးတွေကတော့ဒီပဲနောက်ချမဲ့အကွက်ကိုမကြည့်ခင်မှာကြိုးသိနေလောက်ပါပြီဘလို့လေတင်ရပြောင်းမူလားကျော်ကြီးလားလုံးဝရှော့မတွေ့တဲ့နေထဲမှာအငဲဆုံးသမီးတွေလည်းပါပါတယ်တချို့ဆိုရင်ယူမဲ့လင်မရှိတော့တာတေးရသွားပြီးတဲ့နောက်မှာအခုလိုပြူးစုယူရပေးမယ်ပစ္စည်းတွေတောင်ကိုပိုင်နည်းနဲ့တီထွေနေကြပါပြီဘသူအမကျွန်တော်နဲ့ဂိမ်းတွေမဆော့ကျင်ဘူးဗျာတဲ့။ तू ကဝမ်းနေစွာနဲ့ပြောတာတော့ကျွန်တော်တနာမိသွားတယ်။ဒါပေမဲ့ तू ဆော့တဲ့ပုံစံကိုခဏထိုင်ကြည့်ပြီးသွားတဲ့နောက်မှာအတီတရားတစ်ခုဝင်လာပြီးအနားမှာရှိတဲ့ကောက်တန်နဲ့၃ချိန်လောက်ပိတ်ရိုက်ပေးခဲ့ပါတယ်။အခုခေတ်မှာကြော်ညာတွေကနေစဉ်ဘဝနဲ့အစိပ်ပိုင်းတစ်ခုလိုကိုဖြစ်လာပါပြီ။ကောက်ရိုက်ခြင်းပေမဲ့ကောက်သီးလိုက်ကောက်ရမှာကိုလည်းပြင်းနေဆိုရင်အခုလိုငမားကြိတ်တန်တစ်ခုရှိအောင်နဲ့ပြဿနာအားလုံးဖြေရှင်းပြီးသွားပြီးဖြစ်ပါပြီ။အစိပ်ပြေပါစီလို့ဆူတောင်းပေးလိုက်ပါတယ်။အိမ်မက်ကကဘာပုတ်ဖြစ်ပြီးတော့အိတ်ကက်ကတော့မြမမာလေးတွေရင်ဘက်လို့ဖြစ်နေတဲ့အခါ
ငွေကုန်ကြေးကြမများပဲပတ်လို့ရမယ့်နည်းကိုတင်ပေးလိုက်ပါတယ်လမ်းတစ်လျှောက်တရဏဂုံတင်ဖို့တော့မမေ့နဲ့ဦးနော်ပြန်ပွဲမှာအနိုင်ရဖို့ဆိုရင်တမယိုးကျနီးလန်းတွေကအသုံးမဝင်ပါဘူးဒီကြော်ကြီးကတော့ဗီဒီယိုဂိမ်းတွေကအကွက်တွေထုတ်သုံးပြီးပြိုင်ဘက်တွေအလုံးကြော်တက်သွားတာဖြစ်ပါတယ်စင်ဆာစနစ်နဲ့အဖုံးဖွင့်ပေးတဲ့အမိုက်ပုံးတွေကိုဈေးကြီးပေးပြီးဝယ်စရာလိုမယ်လို့ကျွန်တော်ကတော့လုံးဝမထင်ဘူးဒီနည်းနဲ့သာဆိုရင်ကျိုးလေးတစ်ချောင်းလောက်ရှိအောင်လေဇရီဆန်ဆာအမိုက်ပြလို့ရပြီလေရှီလူကြီးတွေပြောလေးရှိတဲ့စကားရှိပါတယ်တင်ထီမပေါက်သေးတာတင်ထီမထိုးသေးလို့ပါဆိုတဲ့စကားကတော့ဒီငနေကတော့မပေါက်ဖဲနေခြင်းအုံးဟဆိုပြီးရှိသမျှထီလက်မအကုန်ဝဲလိုက်ပါပြီအာချောင်ထားတဲ့ရှီလူကြီးတွေရောထီဆိုင်ပိုင်ရှင်ရောတက်ကဲအင်ကြီးတွေသာဝဲပြီးတော့စောင့်နေကြတော့ဗျဒီတယောက်ကြီးကပဒင်းပေါက်ကိုဒီလိုအေးဆေးတန်ရှင်းလှုပ်ပြနေတော့နေတန်းကျိုးတွဲလောက်နဲ့လေထဲမှာပဒင်းပေါက်ဆေးနေရတဲ့လူတွေကတေးပေးရတော့မလို့ဖြစ်မသွားဘူးလားဗျအလုပ်တွေပင်မလို့တောင်ပေါ်ခီးထွက်ပြီးရေတုံစီးစင်းတာလေးကိုရှူစားခြင်းနဲ့ခရီးစရိတ်ကမရှိခွင့်ရက်ကလည်းမရလို့စိတ်ညစ်နေရင်ဒီလိုနီးလန်းလေးသုံးပြီးတော့ရေတုံအလှကိုတဝါကြီးမိန်မောလို့ရပါတယ်။တင်လို့အပ်တာဆိုလို့ရေတပုံးထဲပါပဲ။ဇာကြီးဖြစ်သွားရင်အပင်မန်းခံငားလိုက်ဖမ်းစရာမလိုတော့တာပါ။ဒီရေတမောအိတ်နေယုံနဲ့တွေငားတွေတလဟောဝင်လာနိုင်ပါလိမ့်။မတော်လို့ငမန်းပါလိုက်လေအဲ့ရနုမကိစ္စရှင်းကြပေါ့။မင်းနဲ့တို့ရဲ့အချစ်ဟာရေပြင်းလို့ဘာနဲ့မှဖြတ်မရဘူးဆိုပြီးအာသွားချောင်မိပါလိမ့်။ဘေးငါအလိုက်မသိတဲ့ကိုပေါက်စီကလေမုံဆက်ကြီးကိုထုတ်ပြီးပညာရေးထပြပါလိရောနေတန်းရမှုလူနေရတဲ့ပြဿနာကိုဖြေရှင်းဖို့နီလန်းတခုလာပြပေးတာကဲဒီနေ့နဲ့ဆိုရင်ကလေးတွေလည်းအဆင်ပြေတေလည်းအဆင်ပြေအဲပရိုဂျက်တာဘိုးကိုတော့နောက်မှဖင်ပောင်ပြီးတော့ကျွေးဆက်လိုက်ပေါ့အိမ်မကြီးထိုင်မနေနဲ့ပြင်လေးပါလိထုတ်အောင်ဆိုပြီးမသားကြီးကနားလာပူတဲ့အခါမှာစေချမ်းတောင်ပြင်လေးပါလိထွက်ပေးရတာပေါ့ဒေါက်တာသမားတွေဒေါက်တာအားကစားတွေဒိုးလိုက်ပါတော့နောက်နာကမှာတောင်ပင်းသမားတို့တောင်ပင်းအားကစားတို့ကအစားထိုးနေရယူလာပါလိမယ်တောက်ချင်လို့တောက်တာမဟုတ်ပါဘူးမိမယာငါဘာငါထိုင်နေရအဲ့ဒီရပလင်းကရေခဲတောင်တစ်ခုပြီးတစ်ခုကြော်ပြီးတော့မျက်စိရည်ရောက်လာတာကပြောရင်တော့သူမိမယုံပါသေးလို့စူတောင်းပေးလိုက်ပါလေ။ကံကောင်းပါသေးကြော်ကြီး။အဝိရှော့ဆက်တွေကိုဈေးကြီးပေးပြီးဝယ်နေတော့မလား။ကို့လူရကြော်ကြီးကိုပဲကြည့်လေ။တခါတည်းနဲ့ဝယ်လဲကြ။အဝယ်လဲလျှော်ပြီးသားလည်းဖြစ်တစ်ချက်ခုရှစ်ချက်ပြတ်ပါပဲ။ Uno Rufus Cat တွေကဒီလောက်ထိအတုံးဝင်မေးလို့ထင်မှတ်ထားခဲ့ဦး။ဒါဆိုရင်တကယ်တဲ့အဝါကပြခံရပြီးပြည့်တန်ခံရမဲ့သူကဘသူဖြစ်သွားတာလဲ။ဒါကတော့အထာကြကြခလေးစီးတိုက်တဲ့နီးပါ။ဒီကလေးကတော့သူ့ဘဝတစ်လျှောက်လုံးဖျက်သေးသော်ခွေးကြီးကိုတက်တလုံးသေးအုပ်ထားတဲ့အရသာမျိုးလို့ယုံကြည်သွားတော့မှသိကြပါလေ။အခုမှခိုးနီးတင်နဲ့ဆင်းလာတဲ့တခိုးလက်တစ်လေးအတွက်ဒီကြော်ကြီးမဟာဆရာကြလုံးပါလေလောကမှာလူနှမျိုးပဲရှိပါလေပြဿနာမဖြစ်ခင်ရှင်းဖို့ကြိုပြင်ထားတဲ့လူနဲ့ပြဿနာဖြစ်မှထားရှင်းတဲ့လူပေါ့ကျွန်တော်တော့ပြဿနာဖြစ်လေရှင်းမနေပဲပြဿနာနဲ့အတူတူရောအိတ်နေတဲ့လူမျိုးပါဇီးပွားရေးတွေကြက်တဲလာတော့စပိုက်တာမန်းတော်ဒယ်လီလိုက်ဖို့နေရပါပြီပြည်စည်းတင်ကြကုမ္ပဏီကိုငှားဖို့ပက်ဆာအားကျယ်စင်လေးစီပေးလိုက်ပြီတော့ခါအခုလိုရှိသမျှစောင်းကုန်ဖြုတ်ခေါင်းကုတ်ခြေကုတ်အကြံဉာဏ်ကုန်ထုတ်ရတော့တာပေါ့အခုကကလေးတည်းရဲ့ brain level ကတော့နတ်ဖျားဆင်ကိုရောက်နေပါပြီ။ဒီနည်းနဲ့ဆိုရင်တေချာဆောင်မွေးပွဲဟာအရာပြေကုတ်စရာပါ။ကဲဒါကတော့တယောက်မှတယောက်ထုံးဆိုလို့ပဲအကွက်ကြော်မြင်တက်ကြတဲ့ကြော်ကြီးတို့အကြောင်းဖြစ်ပါလိမ့်။နောက်ထပ်လည်းစိတ်ဝင်စားစရာအကြောင်းအရာများတင်ဆက်ပေးတော့မှာဖြစ်လို့ကျွန်တော်တို့ရဲ့ channel ကို like and subscribe လုပ်ထားပေးပါဦး။အားလုံးပဲတရားပြွှင်ချမ်းမြေ့တဲ့နေ့လေးတွေပိုင်ဆိုင်နိုင်ပါစေ။